ဆင်းမြတ်ပညာဦးစီးဌာနလက်အောက်မှာရှိတဲ့တက္ကသိုလ်ဒီဂရီကောလိပ်တွေမှာပထမအတုံးနဲ့စတုထအနှစ်အဝေးတင်သိပ္ပံထုပြသင်တန်းတွေကိုဇန်နဝါရီလ22ရက်နေ့ကစတင်ဖွင့်လှစ်မယ်လို့အနာသိစစ်ကောင်စီကကြေညာခဲ့ပေမဲ့အဝေးတင်ဌာနကွယ်အသီးသီးမှာကြောင်းလာအပ်တဲ့သူမရှိတာကြောင့်ကြောင်းအပ်မှတ်ပုံတင်တာကိုဒီလ22ရက်နေ့အထိရပ်တိုးမြင့်တက်မှတ်လိုက်ပါတယ်။အဲ့ဒီအပြင်ဝိဆာထုပြဘာသာရက်တွေနဲ့စာစဉ်ပို့ချတာတွေကိုလည်းဇန်နဝါရီလ24ရက်နေ့မှာပြုလုပ်မှာဖြစ်တဲ့အတွက်စာစဉ်တွေကိုတက်မှတ်ရက်တွေမှာတင်သွင်းရမယ်လို့ကြေညာပေမဲ့လည်းအဝေးတင်တက္ကသိုလ်တွေမှာကြောင်းအပ်တဲ့သူမရှိစာစဉ်တင်တဲ့သူမရှိတဲ့အတွက်ကြောင့်အခုလိုတလားထက်မှန်တိုးမြင့်တက်မှတ်လိုက်တာဖြစ်တယ်လို့ပညာရေးအတိုင်းဝိုင်းကဆိုပါတယ်။လက်ရှိမှာကြောင်းလာအပ်တဲ့ကြောင်းသားမရှိတဲ့လောက်ဖြစ်နေတဲ့အပြင်အဲ့ဒီကြောင်းသားတွေကိုပြန်လည်တင်ကြားပေးရမယ်။ဆရာမအင်အားလည်းအလုံးလောက်မရှိဘူးလို့ရန်ကုန်တက္ကသိုလ်ကကတိကဆရာကပြောဆိုပါတယ်။ကျောင်းသူကျောင်းသူ level အဆင့်မှာတော့ကျောင်းသား level အဆင့်မှာတော့မဖြစ်နိုင်ဘူး။ဘာအမျိုးကျွန်တော်လည်းသိတယ်ကျွန်တော်ဌာနကလည်းပြန်ကြားနေရအဆင့်တမန်စာစီမံလို့တော့ဟောမရှိဘူးလို့ပြောပြချင်တယ်ဖြစ်နေ။အခုလိုစစ်ကောင်စီကအဝေးတင်နောက်ဆုံးနှစ်တွေကိုကျောင်းတက်ဖို့စီစဉ်တာကဘွဲရကဤကျောင်းသားတွေဖြစ်တဲ့အတွက်ကြောင့်ကျောင်းလာတက်မယ်အထင်နဲ့ဖွင့်လှစ်တာဖြစ်ပြီးကျောင်းလာအပ်တဲ့သူအများစုကလည်းအာဏာသိမ်းစစ်ကောင်စီရဲ့အမိန့်အာဏာတွေကိုမလွန်ဆန်နိုင်တဲ့မိသားစုအတိုင်းဝိုင်းကတပ်သမီးတွေပဲရှိနေမယ်လို့ CDN ပြုလုပ်ထားတဲ့ဆရာမတွေကပြောပါတယ်စစ်ကောင်စီရဲ့ပညာရေးဌာနကပထမအတုပ်စရုပ်ထနှစ်အဝေးတင်သိပ္ပံအထူးပြုသင်တန်းတွေဖွင့်လှစ်ပြီးရင်ဒုတိယအတုပ်အဝေးတင်ဝိဆာသင်တန်းတွေကိုမေလ9ရက်နေ့မှာဖွင့်လှစ်ဖို့ကြေညာပေးမယ်လဲအောင်မြင်မှာမဟုတ်ဘူးလို့ရန်ကုန်တက္ကသိုလ်ကတိကဆရာကသုံးသပ်ပါတယ်ဒီဘက်ကဟိုတိတ်ပေါ်အောင်ဒီကရှင်းနေသေးရဆိုတဲ့အတွက်ကြောင့်လေအချိန်ကဆယ်ဆယ်မှရအချိန်ကကြောင်းနေရတော့ချက်တော့ဒီဘက်ရဲ့ဘူသဘောစတားရနည်းနည်းတက်ကောင်းတက်လိမ့်မယ်ဟိုမှာဟိုတီတီစီလိုကြောင်းဆိုကြောင်းပြင်ချင်နည်းနည်းတက်နေရကြားကြားဆိုတာစီစီရဲ့တီတီစီလိုကြောင်းမှရှိရချက်ဆယ်ဆယ်မှရလေသူဟိုဆက်ဆက်ဆက်တက်ကဟိုရရှိကြော်ရလေပါတန်တက်လူကြီးရများစုကလည်းဟိုဆယ်ဆယ်မှတိုက်ဝဲကလေးဆိုမှတယောက်မှမရှိတော့ဗျာမှတက်ကြတော့ကျွန်တော်တို့ကလေးဆိုလည်းဒါ TDC မှတက်တာပဲဒါမှဆယ်ဆယ်မှတိုက်ဝဲနေနဲ့တက်တာအဲ့မှာတက်ကလူကြီးရတော့တနေ့ရှိသေးတယ်သိလားတက်ကမိသားစုတိုက်ဝဲရောရှိသေးတယ်စစ်ကောင်စီကဇန်နဝါရီလ6ရက်နေ့မှာတက္ကသိုလ်ဒီဂရီကောလိပ်နဲ့ကောလိပ်တွေရဲ့နေ့တင်တန်းတွေကိုပြန်လည်ဖွင့်လှစ်လိုက်ပြီးလို့ကြေညာခဲ့ပေမဲ့လည်းဒီကနေ့အချိန်ထိကျောင်းသားကျောင်းသူတွေနဲ့ဆရာမတွေကကျောင်းမတက်ဖဲတပိတ်မှောက်နေစေဖြစ်ပါတယ်တနင်္ဂနွေလအတိုင်းအတာနဲ့ဝိဆာတိတ်ပံတက္ကသိုလ်ဒီဂရီကောလိပ်ပေါင်း40ကျော်ရှိပြီးတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးအဝေးတင်တက္ကသိုလ်ရောက်နေတဲ့အရေအတွက်ကတစ်နှစ်ကို9000ကျော်ရှိပါတယ်ကျွန်တော်အောင်သူပါခင်ဗျာ